ဒီနေ့ကဒီနေ့ပြပေးမယ့်အကြောင်းအရာလေးကကျတော့ကျမတို့အမျိုးသမီးတွေပေါ့နော်အမျိုးသမီးတိုင်းအမျိုးသမီးတိုင်းလုံးဝဒီကိုယ့်ရဲ့မိမဖို့နဲ့ပတ်သက်ပြီးတော့ကျမကြီးနဲ့မိမဖို့ကျမကြီးနဲ့ပတ်သက်ပြီးတော့လုံးဝတိကိုတိထားတဲ့အချက်တွေပေါ့နော်ကို့မှာရှိတာဖြစ်တဲ့အကြောင်းမလို့ကိုပိုင်ထားတဲ့အရာနဲ့ပတ်သက်ပြီးတော့အဲ့ဒီကျမကြီးကိုဟာကိုကတိကိုတိထားအမှာလीနော်ကိုကမတိထားတဲ့အခါကျဥပမာပေါ့ဟိုလိုအပ်ဖယ်နေမလိုအပ်ဖယ်နေတော့မဟုတ်ဘူးကွာမိမေကဝါနေပြီးတော့အရေထွက်တယ်အဲ့လိုအချွဲတွေဆင်းနေလို့ဆိုလို့ရှိရင်ဒါကထွက်ရတဲ့အကြောင်းရင်းတွေရှိတယ်အဲ့ဒါကိုကမသိတဲ့ခါကျတော့အဆင်မပြေဘူးပြဿနာကြီးတက်တာကြီးရှိတယ်အဲ့လိုကြောင့်မလို့ကျွန်မကဒီနေ့ပါဗာလေးလေးပြပေးခြင်းလဲဆိုလို့ရှိရင်ဟိုအမျိုးသမီးတွေအတွက်ကိုတကယ်ဟိုဒီတအိမ်နဲ့ဒီမိမေကိုနဲ့ပတ်သက်ပြီးတော့သိထားတဲ့နေအကြောင်းအရာလေးတွေကိုကျွန်မကဗီဒီယိုလေးတွေလည်းရိုက်ပြီးတော့လည်းထပ်ပြီးတော့တင်ပေးမယ်ပြီးသွားလို့ဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ကတော့အခုလေ live stream နဲ့နေရာမှာလည်းပြောပြပေးသွားမယ်ပေါ့နော်ကျွန်မတို့အမျိုးသမီးတွေဆိုတာကစိတ်ခံစားလွယ်တယ်အရန် sensitive ဖြစ်ကြတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီတအိမ်ပါနေတဲ့အတွက်ကြောင့်မလို့တအိမ်ပါနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတအိမ်ကနေပြီးတော့ estrogen hormone ဆိုတာထုတ်ပေးတယ်အဲ့ဒီ hormone ကြောင့်ပဲကျမတို့တွေကအဲတလမှာတချို့ဆိုလို့ရှိရင် pose တွေတွေ့တယ်ပေါ့နော်တလမှာ15ရက်လောက်ကငါဘလူးစိတ်ပေါက်နေတာပေါ့ဟုတ်တယ်ဒါအမှန်တရားပဲဘာကြောင့်လဲဆိုလို့ရှိရင်ဒီ estrogen hormone ရဲ့ hormone change ချောင်းမလို့စိတ်ကအမျိုးမျိုးပြောင်းနေတာဒါကိုလေကျမတို့ကကိုကိုကိုလည်းတည်ရမယ်ပြီးတော့ဆိုလို့ရှိရင်အိမ်ဆောင်တွေဆိုလို့ဆိုလို့ရှိရင်လေကိုရဲ့အိမ်ဆောင်ဘက်ကိုပြောပြထားရမယ်ငါတော့ဒီလိုတွေငါတို့မှဒီလိုမျိုးတွေရှိတယ်အဲ့တို့ကြောင့်မလို့စိတ်ခံစားချက်တွေအစင်မပြေဖြစ်လာတဲ့အခါမျိုးတခါကျရင်အကြောင်းပြချက်တွေမရှိဘဲနဲ့ဒေါသကြီးထွက်နေတာမျိုးတွေဆိုလို့ရှိရင်နားလေပေးရမယ်ပေါ့အဲ့အဲ့လိုမျိုးလေးတွေပေါ့အဲဟိုပြောပြထားတည်တယ်အဲ့ဒီခါဆိုလို့ရှိရင်ဒါအိမ်ဆောင်ရင်းမှလည်းအစင်ပြေတယ်ပေါ့နော်သမီးစားတွေဆိုလို့ရှိရင်လည်းရှိတယ်အဲကိုတခါကြလို့ဆိုလို့ရှိရင်ဒီလိုမျိုးကာလာဒီမှာ period အတိုင်းလည်းမဟုတ်ဘူး menstruation နဲ့ဖြစ်နေရလည်းမဟုတ်ဘူးဒါပေမဲ့ဘာဖြစ်နေလဲဆိုလို့ရှိရင်စိတ်ကတရားဖျက်ဝမ်းနေနေတလို့လို့အဲ့ဒီခါကျရင်ဘာဖြစ်လဲဆိုလို့ရှိရင်ဒီလိုမျိုးအဲဘယ်လိုမလဲကိုရစ်တမျှဟောက်ခံပြီးတော့ကိုပြဿနာရှာလို့ရတဲ့သူကိုပဲရှာတာလေနော်အဲ့ဒါကျတော့ main ကလေးတွေအနေနဲ့လည်းကိုလေးတိထားတယ်ဆိုလို့ရှိရင်ဩငါဒီရက်ကလေးမှာဒီလိုမျိုးလေးဖြစ်နေတယ်ဆိုလို့ရှိရင်ဘယ်လိုနဲ့မှစကားမပြောတာဘူးကောင်းပါလေလေပေါ့အဲ့လိုမျိုးလေးတွေတိရအောင်လို့ပြီးသွားလို့ဆိုလို့ရှိရင်အမျိုးသမီးတွေအနေနဲ့ကကျွန်မဒီနေ့ပြောပြမယ့်အကြောင်းအရာကအိမ်ဆောင်တွေတွေမှမဟုတ်ဘူးအိမ်ဆောင်တွေတွေမှဖြစ်တာမျိုးမဟုတ်ဘူးနော်အိမ်ဆောင်မရှိတဲ့လူတွေနော်အပြိုတွေလည်းဖြစ်တဲ့အကြောင်းအရာတွေရှိတယ်ကျွန်တော်တွေကတချို့ဆိုလို့ရှိရင်ရှိတယ်ဒီလိုမျိုးဟိုတအိမ်ကြတာတို့နော်ပြီးတော့ဆိုလို့ရှိရင်ဒီမိမကိုကြွက်သားတွေတင်းမှုမရှိတော့တာတွေကအိမ်ဆောင်တွေတွေမှဖြစ်တယ်လို့ထင်တာအမှန်တကယ်တော့မဟုတ်ဘူးကျွန်တော်တို့အိမ်တော်မရှိတဲ့အပြိုတွေလည်းဖြစ်တယ်။ဘာကြောင့်လဲ။ဘာကြောင့်ဖြစ်တာလဲ။အဲ့ဒီမှာအများကြီးလွှဲတာရှိတယ်။ဘာလဲဆိုလို့ရှိရင်တချို့တွေကဟိုအပြိုအခုဆိုလို့ဆိုရှင်25 28အဲ့လောက်ကလေးတွေမှာလည်းဒီတအိမ်ကြတာတွေဖြစ်တယ်။ဘာကြောင့်လဲ။သူတို့တွေကသူတို့ဆိုရင်သူတို့အိမ်တော်မရှိဘူး။အဲလုံးဝပေါ့နော်။လုံးဝတကယ်အပြိုအဲအိမ်တော်လုံးဝမရှိဘူး။ဒါပေမဲ့ဒီဟာဒီလိုမျိုးအပြိုလေးတယောက်အနေနဲ့ဒီတအိမ်ကြတယ်ဆိုတာကိုစေကံတော့ပြရမှာရှက်တယ်။ဒါကြောင့်လဲဆိုလို့ရှိရင်ကျမတို့ပတ်ဝန်းကျင်မှာကဒီတအိမ်ကြတာတို့ပြီးတော့ဆိုရှင်မိမကိုကြွက်တာတွေယော်ရဲတာတို့ကဘာတွေမှဖြစ်တာလဲဆိုလို့ရှိရင်အိမ်ဆောင်တွေတွေမှဖြစ်တာလို့သိထားကြတာဖြစ်တဲ့ကြောင့်မလို့သူတို့မှဒီလိုဖြစ်နေတာကိုစေကောင်းတော့မပြရဘူးဘယ်သူမှမပြောပြရဘူးအဲ့လိုမျိုးရှိတယ်အမှန်တကယ်တော့မဟုတ်ဘူးဒီလိုမျိုးအခုတအိမ်ကြတာတို့မိမကိုကြွက်တာယော်ရဲတာတို့ဆိုတာကအိမ်ဆောင်တွေတွေမှဖြစ်တာမဟုတ်ဘူးအပြိုတွေလည်းဖြစ်တယ်အသက်ရွယ်တစ်ခုရလာကြောက်ဖြစ်စေနော်ပြီးတော့လို့ဆိုလို့ရှိရင်အလုတ်လောက်ကတဲ့ပုံမှာမူတည်ပြီးတော့တချို့ဆိုလို့ရှိရင်ကျမတို့အလေးပင်တွေမှားရတဲ့အလုပ်တွေလုပ်ကြတာမျိုးတွေဆိုလို့ရှိရင်လေဒီမိမကိုကြက်တာယော်ရဲတာလို့တအိမ်ကြတာလို့ဖြစ်တယ်ပြီးသွားရင်နောက်တစ်ခုကဘာလဲပေါ့နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျမတို့အမျိုးသမီးတွေအနေနဲ့ဒီလိုမျိုးအထိုင်ညာတဲ့သူတွေလည်းဖြစ်တယ်နော်အဲ့ခါကျတော့ကျမတို့ကအခုဒီလိုမျိုးတအိမ်ကိုကတအိမ်ကြတချို့ဆိုလို့တအိမ်ကြလို့ကြမှန်းမသိဘာကြောင့်လဲဆိုလို့ရှိရင်အပြိုဖြစ်နေတဲ့အတွက်ကြောင့်မလို့လူလူမိမဖို့ကွာမှာဆွတ်ဆူကြီးဖြစ်နေတယ်အောက်ပိုင်းနေရာလေးတယ်အောက်ပိုင်းနေရာကြိုက်လာတယ်အဲ့လိုပြောတော့ခြေထောက်တွေကဆွဲထားသလိုမျိုးဖြစ်နေတယ်လမ်းလျှောက်ကတာအရင်လိုမကောင်းဘူးဒါပေမဲ့သူတို့ကဒီလိုမျိုးတအိမ်ကြရတယ်ဆိုတာကအပြိုတွေမှဖြစ်တာလို့သူတို့အိမ်ဆောင်တွေမှဖြစ်တာလို့သိထားတာဖြစ်တဲ့ကြောင့်မလို့သူတို့ကသူတို့ဒါဖြစ်လို့ဖြစ်မှာမသိဘူးအဲ့လိုမျိုးရှိတယ်အဲ့ခါကျတော့ကျမတို့ကအခုနောက်ပိုင်းမှာဆိုလို့ရှိရင်ဒီလိုမျိုးအသက်အရွယ်ရဆိုလို့ရှိရင်လည်းကျမတို့အသက်30ဆပြီးတော့ကြော်ပြီးဟေ့ဆိုလို့ရှိရင်ကျမတို့ကဟာဒီကြွက်သားတွေရဲ့အဲကျုံနိုင်ဆန့်နိုင်နဲ့စွမ်းအားတွေကတဖြည်းဖြည်းနဲ့ညော့လာပြီကော်လာဂျင်ညော့လာတာလည်းပါတယ်ပြီးတော့ဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာရှိနေတဲ့ဒီကြွက်သားတွေကိုထောက်ပံ့ပေးနေတဲ့ကယ်ဆီယမ်ကလည်းညော့လာတယ်ဘာလို့ကယ်ဆီယမ်ညော့လာလဲဆိုလို့ရှိရင်အမျိုးသားနဲ့အမျိုးသမီးနဲ့မှာဆိုရင်အမျိုးသမီးတွေကကယ်ဆီယမ်
ရောတဲ့ဟာပို့ပြီးတော့ဖြစ်နိုင်ချေများတယ်။ဘာကြောင့်လဲ။ဘာကြောင့်လဲဆိုလို့ဆိုရှေ့ကျမတို့ကကယ်စီယမ်ကသွေးထဲမှာ 1% ရှိ။အဲ့သွေးထဲက 1% ကအများအန်းဆုံးရှုံးမယ်။ဘာကြောင့်လဲ။ကျမတို့ကြည့်ကြည့်လိုက်ပဝင်းချေမှာကြီးပေါင်းဖြစ်တယ်။အများဆုံးဘသူတွေဖြစ်လဲ။အမျိုးသမီးတွေဖြစ်တယ်။နော်။အယိုးပါအယိုးပွားဘသူတွေဖြစ်လဲ။အမျိုးသမီးတွေအများဆုံးဖြစ်တယ်။ကြည့်ကြည့်လိုက်နော်။ကြည့်ကြည့်လိုက်ကျမတို့ပဝင်းချေမှာကြည့်ကြည့်လိုက်ကိုယ့်အဖေနဲ့ကိုယ့်အမေနဲ့ကိုရှင်းကြည့်လိုက်။အယိုးပါအယိုးပွားဘသူဖြစ်လဲအဖြစ်ဘသူများလဲအမေပိုဖြစ်များလဲဘာကြောင့်လဲဘာကြောင့်လဲဆိုလို့ဆိုလို့ရှိရင်ကျမတို့ကအမျိုးသမီးတွေကခလေးမွေးလိုက်တယ်ဆိုလို့ဆိုလို့ရှိရင်လေသွေးထဲက 1% ကပါသွားတယ်နော်ပြီးတော့လို့ဆိုလို့ရှိရင်တစ်လတစ်ခါအမျိုးသမီးတွေမှာ menstruation ဖြစ်တယ်အဲ့ဒီ menstruation ဖြစ်တဲ့အချိန်မှာလဲကယ်စီယမ်ကပါသွားတယ်နော်အသက်25နှစ်လောက်ထိကိုအမေရှိကနေပြီးတော့စို့လာခဲ့တဲ့မိခင်ရဲ့နှုတ်ရည်ရနေပြီးတော့ရလာခဲ့တဲ့ကယ်စီယမ်ကအသက်25ဆိုရင်ကုန်ပြီ။အဲ့ခါကျတော့ဟိုဘက်မှာကဒီကယ်စီယမ်ကိုဖြည့်ပေးတဲ့ supplement တွေတောက်တာမျိုးနော်ကယ်စီယမ်ဖြည့်ဝတဲ့အစားအစာတွေစားတာမျိုးဒါမျိုးတွေလုံမတာလေကျမတို့ဒီကယ်စီယမ်ဓာတ်ကပြည့်တာမျိုးဖြစ်မှာ။အဲ့ခါကျတော့ဒီကယ်စီယမ်ဓာတ်ဆုံးရှုံးတာဖြစ်တဲ့အတွက်ကြောင့်မို့လို့လေကြွက်သားတွေကကြွက်သားတွေရဲ့ကျုံနိုင်ဆန့်နိုင်တဲ့စွမ်းအားကလည်းတဖြည်းဖြည်းနဲ့လျှော့တယ်အဲ့ဒီအတွက်ကြောင့်မို့လို့လေတယောက်နဲ့တယောက်နဲ့ကဒီလိုမျိုးဆုံးရှုံးတဲ့ပမာဏကမတူနိုင်ဘူးเนาะကောလာဂျင်ဆုံးရှုံးတဲ့ပမာဏကလည်းတယောက်နဲ့တယောက်နဲ့မတူနိုင်ဘူးဒီလိုမျိုးကယ်စီယမ်ဆုံးရှုံးတဲ့ပမာဏကလည်းမတူနိုင်ဘူးနေเนาะမတူနိုင်တဲ့အခါကျတော့ဘာဖြစ်လဲဆိုလို့ရှိရင်ကျမတို့အသက်တချို့ကအသက်35လောက်မှမှာအဲဟိုအသက်အပြိုကြီးတွေဆိုလို့ရှိရင်အပြိုတွေဆိုလို့ရှိရင်အသက်35လောက်မှမှာဒီမိမျိုးကိုကြွက်သားတွေရော်ရဲတာဖြစ်တယ်ဒါပေမဲ့တချို့တွေက20ကျော်လေးတွေနဲ့ဖြစ်တယ်ဘာကြောင့်လဲဆိုရင်ကျမတို့တွေရဲ့စားတော့တဲ့အစာအာဟာရတွေပုံမှာမူတည်ပြီးတော့ဒီအာဟာရဓာတ်တွေကညော့တာအဲ့တကြောင်မို့လို့ကျမတို့ကကျမဒီမျိုးကပြပြနေတာကြတော့အခုနောက်ပိုင်းမှာဆိုရင်ကျမတို့တွေ့လာရတာဗောနော်ဒီတအိမ်ကြတယ်ဆိုတာကအသက်40ကျော်မှတအိမ်ကြတာမဟုတ်တော့ဘူးအိမ်ထောင်တွေဒီမှတအိမ်ကြတာမဟုတ်တော့ဘူးကျမတို့အသက်20ကျော်လေးတည်းနဲ့လည်းအိမ်ထောင်အဲ့တအိမ်ကြတာတွေကိုတွေ့ရတယ်ပြီးသွားလို့ဆိုလို့ရှိရင်ကျမတို့အပြိုလေးတွေအနေနဲ့လည်းတအိမ်ကြတာတွေတွေ့လာရတယ်အဲ့ဒါတွေကရှက်စရာမဟုတ်ဘူးဒီတအိမ်ကြတာဟုံမှကျမတို့ကရှက်ပြီးတော့စေကူတောင်းမှုမခံယူဘူးကိုယ့်ဟာနဲ့ကိုယ်တယောက်တည်းကြိတ်ပြီးတော့လုံနေမယ်ဆိုလို့ရှိရင်ဘာတွေဖြစ်လာမလဲဆိုလို့ရှိရင်မလိုလားအပ်တဲ့ပြဿနာတွေဖြစ်လာမယ်ဒီတအိမ်ကြရင်ရနေပြီးတော့စီးအိမ်တွေဝမ်းအိမ်တွေနေရာတွေလွဲလာမျိုးတွေဖြစ်လာမယ်အဲ့လိုမျိုးမလိုလားအပ်တဲ့ပြဿနာတွေဖြစ်လာနိုင်တယ်အဲ့တို့ကြောင့်မို့လို့ကျမဒီမျိုးကပြပြပေးချင်တာကတော့ဒီဘက်ခင်မှာဒီလိုမျိုးတအိမ်ကြတယ်မိမကိုရော်ရွဲတယ်ဆိုတာကကျမတို့အိမ်ထောင်တွေမှာဖြစ်တာမဟုတ်တော့ဘူးဆိုတဲ့တစ်ချက်ကလေးကိုကျမပြောပြချင်တယ်။နောက်တစ်ခုကဘာလဲ။ဘာလဲဆိုလို့ရှိရင်နောက်တစ်ခုကကျတော့ဒီမိမကူ၆တာ။အနာစုကထိနေကြတာဒီလိုမျိုးဖြစ်တယ်ဆိုတဲ့ပြဿနာမှာဘာဖြစ်လို့ဒီမိမကူနဲ့ပတ်သက်ပြီးတော့ပြဿနာတစ်ခုခုတက်တာမျိုးလို့အဲ့လိုမျိုးပေါ့ဆိုလို့ရှိရင်အိမ်ထောင်တွေမှာပဲဖြစ်တာလေလို့အိမ်ထောင်တွေနဲ့ပဲဆိုင်တယ်ငါတို့နဲ့မဆိုင်ဘူးလို့အပြိုလေးကဘာလို့ထင်နေရတာလဲ။အမှန်တကယ်ဆိုလို့ရှိရင်အခုမိမကူ၆တယ်မိမကူ၆တယ်ဆိုလို့ရှိရင်ကျမတို့ဘာဖြစ်လာမလဲဆိုရင်မိမကူရှားလာတယ်တချို့ဆိုလို့ရှိရင်ကျမတို့မိမကူရှားတဲ့နေရာမှာလဲကျမတို့အမျိုးမျိုးရှိတယ်ကျမတို့အဖြူဆင်းတယ်အဖြူဆင်းတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီအဖြူကနေပြီးတော့အရေကနေပြီးတော့ကျမတို့မိမကူရှားတာမျိုးရှိတယ်တချို့ကကျတော့အဖြူလုံးဝမဆင်းဘူးမိမကူ၆ပြီးတော့ရှားတာမျိုးရှိအဲ့ခါကျတော့ကျမတို့ကဒီလိုမျိုးမိမကူရှားလာပြီဆိုလို့ရှိရင်လဲကျမတို့ဘာကိုပြန်ဆန်းစစ်ကြမလဲဆိုရင်ငါအဖြူတွေဆင်းလာ၊ငူမမှန်တဲ့အဖြူတွေဆင်းနေလား။ဆင်းနေတဲ့အဖြူထဲမှာအနံ့တွေပါလား။အရောင်ရောပြောင်းလား။အရောင်တွေလည်းပြောင်းနေတယ်၊အနံ့လည်းရှိတယ်။ပြီးသွားလို့ဆိုလို့ရှိရင်ကျမတို့အဲဘယ်လိုပြောရမလဲ။ရှားလဲရှားတယ်ဆိုလို့ရှိရင်ဒါကကျမတို့မိမက်ကိုပိုးဝင်လာမျိုးဖြစ်နိုင်တယ်။အဲနောက်တစ်ခုကကျတော့ကျမတို့အဖြူလုံးဝမဆင်းဘူး။ဒါပေမဲ့မိမက်ကိုက၆ပြီးတော့တင်းတင်းဖြစ်ပြီးတော့ရှားတယ်ဆိုလို့ရှိရင်ဒါတေးကြတယ်။မိမက်ကို၆ပြီးတော့ရှားတာ။မိမက်ကို၆ပြီးတော့ရှားတာဆိုရင်ကျတော့ဖြစ်နိုင်တဲ့အချက်တွေရှိတယ်။ဘာတွေလဲဆိုလို့ရှိရင်ကျမတို့ကအခုနောက်ပိုင်းမှာဆိုလို့ရှိရင်မိမက်ကိုတန့်စင်ဆေးရည်တွေတုံးကြတယ်နော်အများကြီးရှိတယ်ဗောလေမိမက်ကိုတန့်စင်ဆေးရည်တွေတုံးကြတယ်အဲ့ဒီမိမက်ကိုတန့်စင်ဆေးရည်တွေကိုတုံးပြီးသွားတဲ့အချိန်မှာကျမတို့ကဒီဟာဒီတုံးလိုက်တဲ့ပမာဏနဲ့ကိုကိုက်ညီရဲ့ရေကိုပြန်တုံးပေးရတယ်အဲ့ဒီပြန်တုံးပေးတဲ့အချိန်ကြတော့မှဒီမိမက်ကိုရဲ့ GH စနစ်ကပြန်ပြီးပုံမှန်ပြန်ဖြစ်ပြီးတော့ pH level ကပြန်ပြီးတော့ညသွားတာဗောနော်တကယ်လို့ကိုကအဲထားလိုက်ပါတော့ကျမတို့အပေါ်တခါသွားတယ်ဒီမိမကိုတတ်ဆင်ဆေးရည်ဆေးလိုက်တယ်တနေ့ကိုအပေါ်လေးခါကသွားတိုင်းမှာပဲတချို့ဆိုလို့ရှိရင်အရန်ဘယ်လိုပြောမလဲဒါနဲ့ပတ်သက်ပြီးတော့ sensitive ရှိတဲ့ sensitive ဖြစ်တဲ့သူတွေပေါ့နော်ဒါကိုအရန်ခရိုးဆိုင်တယ်ဒီမိကိုရဲ့မိမကိုလေးကိုအရန်ခရိုးဆိုင်တဲ့သူတွေဆိုလို့ရှိရင်ကျမတို့အပေါ်တခါသွားတိုင်းဒီတတ်ဆင်ဆေးရည်နဲ့ဆေးတယ်အဲ့လိုမျိုးဆေးရင်းနဲ့ဘာဖြစ်သွားလဲဆိုလို့ရှိရင်မိမကို၆သွားတာမျိုးရှိတယ်
ဘာကြောင့်လဲဆိုလို့ရှိရင်ဒီမိမက်ကိုတန့်စီဆေးရည်တွေတုံးလိုက်တဲ့အချိန်မှာဒီမိမက်ကိုရဲ့ GH 12 pH level ကိုသူကလုံးဝမထိန်းသိမ်းနိုင်တော့တာဒီဟာလေးတုံးလိုက်တဲ့အချိန်တိုင်းမှာဒီဥစ္စာကိုထပ်ပြီးတော့တုံးပေးရမယ်ရေပမာဏရှိတယ်ပေါ့လေအဲ့ခါကျတော့မိမက်ကိုတန့်စီဆေးရည်တွေအလွန်ဆုံးတုံးတာကိုလည်းရှောင်ရမယ်ဒီမိမကိုတန့်စင်ဆေးရည်တွေကြောင့်မို့လို့လေဒီမိမကိုက၆သွားတာမျိုးရှိတယ်ဗောနော်ပြီးတော့ရှင်နောက်တစ်ခုကဘာလဲဆိုလို့ရှင်ကျမတို့ဒီတအိမ်ကနေပြီးတော့ထုတ်ပေးတယ်အက်စတိုဂျင်ဟော်မုန်းကအရန်အရေးကြီးတယ်ဒီအက်စတိုဂျင်ဟော်မုန်းကအမျိုးသမီးတွေအတွက်အရန်အောင်အရေးပါတယ်ဘာကြောင့်လဲဆိုလို့ရှင်ဒီတအိမ်ထဲမှာဒီအက်စတိုဂျင်ဟော်မုန်းရှိနေသေးတယ်အမျိုးသမီးတယောက်ကလှပါတယ်ပြီးတော့ဆိုရှင်ကျန်းမာတယ်ဒီလားကျဲကျဲမမာလေးနဲ့ဆူဆူပြပြလေးနဲ့ဖြစ်နေတယ်ဆိုရှင်အမျိုးသမီးတယောက်ကဟော်မုန်းညီညာတယ်သွေးသားမှန်တယ်ဆိုလို့ရှင်အမျိုးသမီးတယောက်ကတကယ်ကိုလှပါတယ်အဲအသားရည်ဆိုရင်လည်းကြည်လင်းနေစုပ်ပြေးတယ်ပေါ့သွေးသားမမှန်ဘူးဒီအက်စတိုဂျင်ဟော်မုန်းတွေညှော့နေတယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်အသားရည်တွေခြောက်တယ်အသားရည်မဲညစ်ညစ်ကြီးဖြစ်တယ်အသားရည်ကျန်းနေအဲအဲ့လိုမျိုးတွေပေါ့နော်ဒီလိုဆိုကြရင်ရင်သားတွေဆိုလို့ရှိရင်လည်းရော်ရဲတာတွေဖြစ်တယ်ချွေးဆေးတွေထွက်တယ်အဲ့လိုမျိုးတွေဒီအက်စတိုဂျင်ဟော်မုန်းမညီညာရတဲ့အချိန်မှာဖြစ်တယ်ပြဿနာတွေအများကြီးရှိအဲ့ခါကျတော့ကျမတို့ကဒီအမျိုးသမီးတယောက်အနေနဲ့ဆိုလို့ရှိရင်ဒီအက်စတိုဂျင်ဟော်မုန်းကအရန်အရေးကြီးတယ်အဲ့ဒီအရန်အရေးကြီးတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ကဘာလို့ရမလဲအစားတောက်တွေကလည်းမစားနိုင်ဘူး supplement တွေမသုံးဆဲနိုင်လို့ဆိုရင်ဘာလို့လို့ရလဲဆိုတော့အမျိုးသမီးအတယောက်အနေနဲ့ကျမတို့ဘာလို့ပြီးလို့ရလဲဒီ estrogen hormone ဖြစ်ဖို့ပုံမှန်လေးပြန်ပြီးတော့ဖြစ်ဖို့အတွက်ဆိုရင်အကောင်းဆုံးကဘာလဲဆိုတော့ meditation တရားထိုင်တာတရားထိုင်မယ်စိတ်လေးကိုငြိမ်အောင်ထားပြီးတော့တရားထိုင်ပြီးမယ်ဆိုလို့ရှိရင်ဒီ estrogen hormone ကလုံးဝသူက level ညီညာတယ်ပြီးတော့လို့ဆိုလို့ရှိရင်ဒီ menstruation တွေပါတယ်ဆိုလို့ရှိရင်လည်းသူကမှန်တယ်အဲ့ခါကျတော့ကျမတို့ကအကောင်းဆုံးကုသနည်းကဘာလုပ်ရမလဲဆိုရင် meditation တရားထိုင်ပါတရားထိုင်ပါယောဂကျင့်တာမျိုးလုပ်အဲ့ဒါကဒီ estrogen hormone တွေကိုအရန်ကောင်းတယ်ပြီးတော့ရင်နောက်တစ်ခုကပါလဲဆိုလို့ရှိရင်စိတ်ပြည့်စုံမှုချော့စိတ်ပြည့်စုံမှုတွေရှိနေတယ်ဆိုလို့ရှိရင်ဒီစိတ်ပြည့်စုံမှုရှိတာ ਨੇ ဒီအုံနောက်ကနေပြီးတော့အလန်းပြလိုက်တာနဲ့ဒီမှာဟော်မုန်းကပြဿနာကြီးတက်ပြီအဲ့လိုမျိုးဆိုတဲ့အခါကျတော့ကျမတို့ကစိတ်ပြည့်စုံမှုကိုလုံးဝလျှော့ပါစိတ်ကိုပပပပါလေးပဲနေပါစိတ်ပြည့်စုံမှုတွေများနေရဆိုလို့ရှိရင်လည်းကျမတို့ဒီမက်ဆရေရှင်းမမှန်တဲ့ပြဿနာကြီးတက်လာမယ်မက်ဆရေရှင်းဘာလို့မမှန်တာလဲဆိုတော့ဒီဟော်မုန်းပြဿနာကြီးရှိနေတဲ့အတွက်ကြောင့်မို့လို့အဲ့ခါကျတော့ကျမတို့တွေအတွက်ဒီအက်စတိုဂျင်ဟော်မုန်းဆိုတာအရန်အရေးကြီးပါတယ်အဲ့တကြောင့်မို့လို့ဂရုလုံးဝစိုက်ရမယ်ပေါ့နော်ကျမနောက်ထပ်ဗီဒီယိုလေးတွေမှာကြတော့ဘာလေးတွေထပ်ပြီးတော့တင်သွားပေးဖို့ရှိတယ်ဆိုလို့ရှိရင်အမျိုးအိမ်အောင်တွေအတွက်ကောပြီးလို့ဆိုလို့ရှိရင်အိမ်အောင်မရှိတဲ့သူတွေအတွက်ကောထပ်ပြီးတော့ဗီဒီယိုလေးတွေထပ်ပြီးတော့တင်သွားပေးဖို့ရှိပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်